်ဆူဘာကြောင့်ရိုက်ပြီအဓိကကျွန်တော်ကိုခွန်သားချိုရိုက်တာကကျွန်တော် TV ပေါ့เนาะဒီ mobile platform ကိုကျွန်တော်အဲဒါပြန်ပြီးတော့ပေါ့เนาะဒီနောက်ပိုင်းမှာပြန်ပြီးတော့အာဖြစ်တဲ့ခါမှာအာဒီ TV အရင်ထက်စာရင်ကားကြီးရေဇလက်နေတဲ့ TV CD တို့ပေါ့เนาะ mobile မှာပြတဲ့ CD တွေကပို့ပြီးတော့လူလက်ခံတယ်ပို့လူကြိုက်ကြတယ်ပို့လဲလူကြည့်ကြတယ်ဆိုတော့ကျွန်တော်သိလာရတယ်ဒီဘက်နောက်ပိုင်းမှာပေါ့เนาะဆိုတဲ့ခါကျတော့ပြီးတော့အာကိုခွန်သားချိုကိုကျွန်တော်ပြန်လေ့လာတဲ့ခါကျတော့သူကအာအတော်အတန်အသင့်သူ့နေရာနဲ့သူပြည့်တဲ့လက်ခံမှုရှိတဲ့လူတစ်ယောက်ဖြစ်နေပေါ့နော်ဘာဆိုတော့အာသူ့ရဲ့ပညာကုန်လေးစားသောသူတွေရှိတယ်လို့အဲသူ့ရဲ့ထွက်ထားတဲ့ဒီပေါ့နော်ရှေ့ရထွက်ထားတဲ့ကားလေးတွေကိုဇလန်းတွဲလေးတွေကိုစိုက်နှက်တက်ပြီးတော့အားပေးတဲ့သူ့မှာပေါ့နော်အမာခံပိတ်တလေးရှိတဲ့ခါကျတော့အဲအဲ့ဒါလည်းကျွန်တော်သွားတွေ့တယ်နောက်တစ်ချက်ကကျဇလန်းမှာရှိဒီဇလန်းမျိုးကအာစိုက်တဲ့သူတည်တဲ့မှုရှိတယ်ဒီလိုမျိုးပေါ့နော်ဒီလိုအစီမံတဲ့ဟာမျိုးတွေအဲ့လိုမျိုးတွေစိုက်တဲ့သူတွေရှိတဲ့ခါကျတော့ကျွန်တော်အဲ့ဒီ၃ချက်နဲ့ကျွန်တော်ကြည့်ပြီးတော့ကိုခွန်သားချိုးရိုက်ဖို့တဲ့ကျွန်တော်လက်ခံလိုက်အဲ့တော့၈ပိုင်းလို့ပြောနော်ဟုတ်ကဲ့ရှင်ပါအဲ့တော့အိမ်မက်သူအကူနေရတာအဲ့လိုမျိုးတော့မဟုတ်ပါဘူးကိုခွန်သားချိုးကသူ့ဘာသူသူ့မိတော်သူရှိပြီးသားပါအဲ့သူကမီနီစီးရီးအပိုင်း၈ပိုင်းပဲပေါ့ကျွန်တော်လည်းအဲ့လိုပေါ့နော်အရန်ကြီးအများကြီးတက်စားချစ်ချစ်လေးလေးနဲ့ဒီဒီရောက်လေးဖြစ်ချင်တော့အားနဲ့အပိုင်းလေးနည်းနည်းလေးနဲ့ပဲစပြီးတော့လက်ခံဖြစ်တာပေါ့နော်ဟုတ်ကဲ့ရှင်ဒီကတော့အမျက်သူတည်ရတော့မဟုတ်ပါဘူးသူ့မှာလည်းသူ့ဟာသူအဲသူ့ရဲ့ပညာကုန်တမားကုန်လေးစားတော့သူတွေရှိတယ်လို့သူ့ရဲ့ရှေ့ရထွက်ထားတဲ့ကားတွေလည်းသဘောကျတဲ့အဲဖန်တက်တက်သူ့မှာအမှားကန်ရှိပါလေရှင်အဲ့ကိုမချူနဲ့ပတ်သက်လို့ပြည်သက်ကိုဗာမက်ဆေ့ပေးချင်တယ်အကူကကိုကမချူကသူရှိရှော့တော့အဲ့လိုဇလန်းနေပဲရိုက်ရိုက်မှဖြစ်တယ်ဘယ်လိုရှိသေးရောနော်မရှိဘူးလေဟလာသူကပြချင်တာကအကိုအကိုကိုကြိုက်တဲ့ပိသက်တွေအကိုကိုချစ်တဲ့ပိသက်တွေကတော့အဲဒီလိုမျိုးဇလန်းလေးတွေပဲသူကအမြဲတမ်းရိုက်ဖြစ်ရိုက်ဖြစ်ဖို့များတယ်ထင်တယ်အကိုရဲ့ပုံစံကြည့်ရတာပေါ့သူကလည်းအဲ့လိုမျိုးတွေသူပို့ပြီးတော့အဲသဘောကျတယ်ထင်ပါတယ်အဲ့တော့အဲ့လိုကားကြီးထက်လာပါဦးမယ်လို့ပြီးတော့အာပြီးတော့အကိုကပေါ့နော်ဒီကားကြီးမဟုတ်ခနဲ့လဲတမားကုန်နဲ့နေလဲတော်တော်လေးဟိုပေါ့နော်အဲဟိုပါပေါ့သူ့ရဲ့ပညာကုန်လေးကလည်းလေးစားစရာရှိတဲ့အနေထားပါရှိတယ်ပြောပြလိုက်သူ့ရဲ့တမားကုန်တလူပေါ့နော်အဲပြောရဘလို့ပြောမလဲလက္ခဏာကြည့်ရလည်းမဟုတ်ဘူးဘလို့လဲပြောဟုတ်ခက်တယ်တမီးမပြောတာလို့ကိုကနာရတဲ့တော်များအဲသူ့ရဲ့တမားကုံနဲ့တွဲပြီးမြင်ကြမှာပဲထင်ပါတယ်ရှင်ဟုတ်ရည်သူပြည့်တက်ကိုဟာမြတ်သူဒီနေ့ပေါ့နော်ကုရီပြူကြီးပါပဲပြူကြီးပါပဲမကောင်းဘူးလားတမီးပြူကြီးဖြစ်တာနော်အော်စိတ်ပူနေအောင်ပဲအစမပြေရသူအဲ့တော့လေးလေးတော့မြင်နေတာမြင်ရစိတ်ပေါ့အဲငါ့အောက်ကမြင်ရခလေးလေးဟဲ့သူ့အိမ်တော်ကြီးအစင်ပြေးလာအဲ့သူ့ဟာပြေးရတယ်သူ့တခလေးတွေရောဆိုတော့မပူနေရဘလောက်မပူအောင်လေနော်တမီးကိုကြည့်ပြောပါကြည့်အော်အေးတော်ပါသေးရဲ့သူရောစိတ်ချရပါတယ်ဆိုပြီးမြင်သူကဒီမျိုးရောက်လာဖို့ဘယ်လောက်ကြာခဲ့ကြာမှာပေါ့တမီး2000နဲ့2004လေနော်တမီးစား2004 2004မှာမော်ရယ်ဒီဘာစားတာဆိုတော့တမီးမော်ရယ်ဘာတွေ့ရင်တမီး20လောက်ရှိတယ်ဖြေးတာစားtrader ဟိုမမြင်စုလို့ရှိုးပဲအဲ့မတိုင်ငယ်တမီးရှိမှာပြိုင်မွေးတွေပြိုင်မွေးရမလို့လူမျိုးအော်အဲ့ဟုတ်တယ်လူတိရလူတိရ trader မမမရအနီလင်းပန်းအနီလင်းတို့မမြင်စုလို့လုပ်တဲ့ trader ရှိုးပဲပြီးတော့မှဒိုးဆိုရှိုးအပြီးတော့မှမိုင်းဆန်ရှိုးအဲ့အဲ့လိုမျိုးတွေလာနော်ဟုတ်ကဲ့ရှင်အဲ့လိုမျိုးတွေဟုတ်ပြီသူဆရာတွေကဘူးဆရာတွေအများကြီးပဲဒီမှာလည်းပါတယ်လူမျိုးခိုင်လို့ဆရာဦးညတော်တာမြင့်သူတို့အမြဲတမ်းပေါ့နော်ဟိုဆရာဆရာတဲ့ဆရာကောင်းတမကောင်းပေါ့အမြဲတမ်းမြင့်သူတို့ဝေဖန်ကြံကြံပေးတဲ့တခုခုဆိုလည်းအာမနာတန်းထောက်ပြရတယ်ပညာရှိတာပြရအောင်အမြဲတမ်းဆုံးမချစ်ကြောက်ယူသေးတယ်ပေါ့အကယ်ဝင်းနဲ့ပတ်သက်လို့အမြဲသူကခလာဘကန်ကီးရတယ်အန်ပြောပါလေဘာပဲအဲ့လိုအစွန်ပဲဘေးမှာခုံမှာ3-5မိနစ်လောက်ထိုင်နေရပြောစရာကောင်းပါအဲ့လိုနံပါတ်ရှင်းဝင်တာပေါ့နော်ဘာလို့ပြောလဲနံပါတ်ရှင်းဝင်ပြီးတော့ကိုလိုချင်တဲ့ဟာလေးရခဲ့တော့လဲတော်တော်ကျေးဇူးတင်တယ်ဒီချိန်မှဆိုမလွယ်တော့ဘူးကိုတော့ခတ်သွားပြီအဲ့တော့အိမေတူကပွဲချက်နေပြီပြောကြတယ်ဒီနေ့ပတ်သက်အဲနော်ဟုတ်တယ်နော်နော်ဟုတ်တယ်ဟုတ်တယ်ဘာကောင်းနေရှိရလေဟုတ်တယ်နည်းနည်းပွဲချက်တဲ့ကာလတွေဂျုံခဲ့ဆုံးနေတာအကယ်ဘီနဲ့ပတ်သက်လာရောဟုတ်အဲ့တော့အကယ်ဘီရအောင်မလုပ်ဘူးခုတော့ရပြီဆိုတော့တောက်ရမလို့ပါတော်ပြီတော်ပြီအဲ့တော့တင်းနေလိုက်ပါပြီဟုတ်တယ်မင်းတို့လည်းမရအောင်ကိုယ်မှကားမှမရှိဘူးကျေးဇူးဟုတ်ကဲ့ပါရှင်ဟုတ်ကျေးဇူးတင်ပါရှင်ဘာမင်းကိုရမ်းလန်းနေတာကွာမင်းကိုတွေ့ချင်လို့လေမင်းရှင်မှာခဏခဏသွားတယ်မင်းရှင်ပါကွာအင်ဒီကားကြီးကလည်းပဲလို့မင်းဖေကလည်းမရှိဘူးမင်းကလည်းမရှိဘူးအော်ဒါနဲ့မင်းဖေရောညီကောင်းရလားဒီမှာကျမကလေရှင်ကျမကိုကူညီခဲ့ဘူးတဲ့ကျေးဇူးရှိလို့အထိုင်းလျောက်ပြန်ပြီးစကားပြောနေရနော်ပိုင်စိုးပိုင်နေလို့ကိုတော့မစင်းစားနဲ့အခုရှင်ရဲ့အပြောရှင်ရဲ့အကြည့်ရှင်ရဲ့ပုံစံလေးကလေမသိရှင်နဲ့ကျမကပဲတမီးစားရကြတယ်ဟိုးစရာခြေလက်နေမတွက်နဲ့ဒီနေရာမှာပဲ break out ဟုတ်ဒါပြီအဲ့တော့ဘာကြောင့်ဘုန်းတော်ချူကဇလန်တွေဆိုက်ရတယ်ဟုတ်ကျွန်တော်ကလေကျွန်တော်ကပြောမယ်ဆိုငယ်စင်းရဲပေါ့နော်ငယ်ကလေးကဘဝမပြည့်စုံမှုတွေများတယ်နည်းနည်းလောကဓာတ်နေရာကျန်တယ်အဲ့တော့ကျွန်တော်ဘဝမှာ
အနေမြတ်တကြတွေတိတ်များတော့ကျွန်တော်ဘွားနဲ့ရေးပြီးတော့ကျွန်တော်ချစ်တဲ့တမင်းရှင်တွေကျွန်တော်ချစ်တဲ့ပြည်သက်တွေကိုသင်ခန်းစာပေးခြင်းတဲ့သဘောပေါ့ကျွန်တော်ကြုံတွေ့ရတဲ့အဖြစ်အပျက်တွေကျွန်တော်ကြုံတွေ့နေရတဲ့နေမြတ်တကြတွေကိုပြည်သက်တွေကိုပြောပြခြင်းနဲ့နောက်လာနောက်သားကလေးတွေကိုသင်ခန်းစာပေးခြင်းနဲ့အဲကြောင့်ကျွန်တော်အားလေးကိုလုပ်ဖို့တက်ကိုကျွန်တော်ဇလန်နွေလေးဖန်တီးပြီးပြရင်တော့ဒါပြည့်တက်တွေရင်ထဲကိုရောက်မယ်ဆိုတာကျွန်တော်စိတ်ထဲထင်တာပေါ့နော်။ဒါကြောင့်မို့ကျွန်တော်ဒါလေးကိုရေးရပါမယ်။အဲ့တော့ကုဇက်ဖို့ဟုတ်ကဲ့ခင်ဗျာကျွန်တော်ဇက်ဖို့ဒရိုက်တာဒရိုက်တာတော်လာအောင်ကြည့်ပါခင်ဗျာ။ဟုတ်သူကလာတယ်။အဲသူဒီနေ့ဟွာအစောပိုင်းကတော့တွေ့လိုက်တယ်ဒါပေမဲ့သူကလေမနက်ဖြန်ဆိုသူဟွာသူကစီးသွားဖို့ရှိရပါတော့အဲ့တော့သူထွက်သွားတယ်ခင်ဗျာ။ဟုတ်ကဲ့ကျွန်တော်လုဆက်ပြီးတော့မင်းသားရေးကြည့်လို့ပါဆိုသူထွက်သွားတယ်ခင်ဗျာ။ဒီမှာသူကမိတ်ကက်တီအပေါ်နေပေါ်ပြရတာဘာလို့မိတ်ကက်တွေကိုမလေးမိတ်ကက်ကွမ်းလေးတွေမိတ်ကက်မေးသန်းတွေအဲ့ဒါအော်ကျွန်တော်ကြောဒီလောကတွေကိုရောက်တာမကြသေးဘူးပေါ့နော်မကြသေးတော့ဟိုကိုယ့်ရဲ့စီနီယာကြားတဲ့သူတွေကိုယ်တွေကိုပတ်မိုးတဲ့သူတွေကိုကိုယ်တွေထက်ပိုပြီးသူတို့ဦးစားပေးရမယ် respect ပေးရမယ်လို့ကျွန်တော်စိတ်ထဲမှာထင်တာပေါ့အဲ့တော့ကျွန်တော်ကတကယ်ဆိုအပြစ်မှားဆိုရင်ရုပ်နဲ့ဆိုးရထဲမှာပါတဲ့အခါကျတော့ဥမာတနေ့ဒီပိုင်းရှိတယ်မဲ့ကြောက်ပြီးရှိတယ်ဒါတွေကိုကျွန်တော်မိတ်ကက်ပညာရှင်တွေကပဲဟိုပတ်မိုးပေးရတာပေါ့နော်ကြောက်အဲ့ဒါကြောင့်သူတို့လေးစားတယ်ပြီးတော့တရေတွေထဲမှာတော့ပါတယ်တရေ effect တွေဆိုတော့လေတို့ပဲပညာပုံသုံးပြီးလုပ်ပေးတယ် sponsor တွေပေးကြတယ်အဲ့တော့တို့ဦးစားပေးပြီးတော့ထူပေးထားတဲ့သဘောပါခင်ဗျာဘာကြောင့်အိမ်မြတ်သူအားကိုးရလဲအိမ်မြတ်သူကအားကိုးရဲဆိုတာတက်ချစ်တာဗျဟိုသူကကျွန်တော်တို့သူနဲ့ကျွန်တော်နဲ့ဆိုရင်သူကျွန်တော်တက်နေပါတယ်ကျွန်တော်တို့လူပြိုပေါ့အရွယ်အပြင်လောကမှာတို့ကဒီလောကမှာကျင်လက်ကျဆားနေပြီးတော့မှာအကယ်ဒမီရနေတကယ်ကသူ့တဘာဝမင်းသမီးလို့လက်ခံတယ်အဲပြီးတော့ကျွန်တော်ဖန်တီးထားတဲ့ကာရိုက်တာကျွန်တော်ဘဝမှာကြုံတွေ့ခဲ့တဲ့ဒီဖြစ်ရပ်ကလေးနဲ့ပတ်သက်ပြီးတော့သူ့သားလေးတိတိမိမိတိကျဆောင်နိုင်လိမ့်မယ်လို့ယုံကြည်တဲ့အတွက်ကြောင့်သူ့ကိုကမ်းလှမ်းလိုက်တာပါခင်ဗျအဲ့တော့ကို့အတွက်ခွန်အားဖြစ်မနိုင်ပြောလို့ရှိရင်ခွန်အားဖြစ်လားဆိုတော့ခွန်အားဆိုတာတက်ကိုပေါ့နော်ဒီကားလေးကိုကြည့်တဲ့အခါမှာရတာနှမျိုးခံစားရတယ်တမျိုးကကြတော့အဲ့အချစ်ကြီးတဲ့သူအတွက်ကိုရင်းထဲမှာမကောင်းဘူးပေါ့နော်အဲ့လိုမျိုးစွန့်နေရတယ်သူတကယ်ချစ်တယ်ဒါပေမဲ့ဘွားနဲ့ရင်ပြီးတော့သူတို့တားရပျော်ရှင်နေတဲ့တားမိနှစ်ယောက်ကအချစ်ကြီးတဲ့အတွက်ကြောင့်ဘဝပြတ်သွားတယ်အချစ်ကကြောက်စရာကောင်းပါလားဆိုတဲ့အတွေ့အလေးနဲ့လေဒဏ်ရာဟောင်းနေပြတ်ပေါ်တယ်လို့ခံစားရတယ်နောက်တစ်ခုကကျွန်တော်ကကြတော့ဒါကိုလေအများကြီးမျောလင့်ပြီးတော့လောက်တာမျိုးမှုပဲနဲ့ကျွန်တော်ချပြကြတော့ပြည်သက်ကိုချပြလိုက်တယ်ပြည်သက်ကအခု Fortune TV မှာလည်းကြီးဖို့စောင့်နေတယ်ပြီးတော့အခုလိုမျိုးမီဒီယာတွေရဲ့ကြီးစုနဲ့တတ်တိုက်ဝင်ဝင်လေးဖြစ်သွားတော့အများကြီးဝမ်းသာကူညီပါတယ်ခင်ဗျာဟုတ်ခုနှစ်ပိုင်းနဲ့ကြီးရ၈ပိုင်းခင်ဗျာ၈ပိုင်းရှိဟုတ်ဟုတ်၈ပိုင်းတော့အဲ့တော့ဒီဘက်ဆက်ပြောင်းမယ်ဟုတ်မနေ့ကန် Fortune TV မှာသူစပြမယ်တနင်္လာနေ့တောက်ကြအခု၈ပိုင်းပြတာပေါ့ဗျာဒါပေမဲ့ပြည်သက်နဲ့အဆက်မပြတ်ပါဘူးကျွန်တော်နောက်လာတဲ့မှာအာဂါမီအောင်နဲ့ကျွန်တော်လည်းရိုက်ထားတယ်လင်ချမ်းမရချမ်းဆိုတဲ့ဟာအပိုင်း၁၈ပိုင်းထွက်လာနိုင်မယ်ခင်ဗျဟုတ်အဲ့ခုနကကျူပေးခြင်းတဲ့ message ကပါဒီကားရဲ့အဓိကကျွန်တော်ပေးခြင်းတဲ့ message ကချစ်ကြည့်တဲ့သူကကိုယ်မချစ်ဘူးဆိုလို့ရှိရင်တစ်ဖက်သက်ချစ်ကပူလောင်ရတယ်ပေါ့နော်ကိုယ်မချစ်တဲ့သူမချစ်မှန်းတည်နေလို့ရှိရင်ဆက်ပြီးတော့ရှေ့ဆက်မတူပါနဲ့ရှေ့ဆက်တူရင်အချစ်ခံရတဲ့သူလည်းဝန်တော့ဝင်ဖို့ဖြစ်မယ်ကိုယ်လည်းဆက်တိမ်မလာဘူးပြီးတော့ဟိုဒီဘက်ကမှာဆိုကျွန်တော်တို့ဘေဒင်တို့ရေဒရာတို့အောက်လန်းတို့အများယုံကြည်ကြတယ်လေတော်တော်များများလူ80ရာခိုင်နှုန်းလောက်ကယုံကြည်ကြတယ်ဒုက္ခရောက်တဲ့အခါကိုတကယ်ချစ်တဲ့အခါအဲ့လိုနတ်ဆရာတွေကိုသွားအားကိုးမိလိုက်ပြီးတော့နီးလန်းနေမှာတော့ဘယ်သူမှဆက်တိမ်မလာဘူးရေဆက်ရှိတဲ့လောက်ပဲချစ်ပါရေဆက်မရှိရင်မြစ်တာပဲပြီးပါပေါ့အဲ့ဒီ message ကိုအဓိကပေးချင်တာခင်ဗျာဒါပေမဲ့တက်ကိုဒီ message ကျောင်းသွင်းရင်အာသာပြေးသွားရအဲ့ဒါပဲဗျဟုတ်တယ်မန်နေဂျာဆရာပြီးတဲ့မျိုးကိုတိတ်ကောင်းတယ်ပြေးတက်စီကကျွန်တော်ကိုပြန်ပြီးတော့ဒီမင်းသားကောင်းတယ်မကောင်းဘူးဝေဖန်တာထက်ကိုဒီကားလေးကိုတို့ကြည့်လိုက်တို့ရင်ထဲမှာအော်ငါတို့ရဲ့အချစ်ကြီးရတယ်ဒီလိုပါလားငါတို့ဒီလိုမချစ်တဲ့မှာလားဆိုတော့ message လေးတို့လက်ထဲကိုရောက်သွားပြီဆိုရင်အဆင်ပြေသွားပြီခင်ဗျာကျေးဇူးပါဟုတ်ကျေးဇူးပါဆရာဟုတ်ဇလန်တွေပဲပြုံနေမှာကျွန်တော်တို့ကဒီထက်လည်းအနိုင်မလုပ်နိုင်ပါဘူးဒီလောက်ပါပဲဗျချိုးကိုဘာလို့ရိုက်ပေးတာလဲဆိုတော့ကိုရဲ့ခွန်သားချိုးကဟိုဒီကားလေးမရိုက်ခင်ဟိုရှေ့မှာတည်းကသူကနေပြီးတော့ဟိုအမေတားရိုက်မဲ့ကားလေးရှိတယ်အမေတို့တွေဝန်းရံပေးပါလို့သူကအဲ့လိုမျိုးလေးပြောတယ်ကိုပြောတဲ့အခါကျတော့အေးသားလေးဆိုသူဆက်တဲ့အချိန်မှာဟောမအားဘူးကိုရဲ့မအားဘူးဆိုတော့အများကြီးရိုက်တယ်လို့လည်းမဟုတ်ဘူးအချိန်စရာတွေနဲ့ဟိုရက်တွေကအကျော်တွေအခွားတွေဖြစ်တော့မအားမသားလေးအဲ့ဒီရက်ကတော့တိတိမအားဘူးသားရဲ့ဆို
อ่ะโซยอเมอาเรยะดิไปหาสิเลยสออะเฉยๆอะมันมาปาเรยะดิตู่เปียวป่ะเปียวป่ะอะล่ะโซอเมอาเรยะปูตายใหญ่มั้ยบาเปียวเลยสอเนาะอเมเนี่ยโหอันดีวาเนี่ยมะวาเนี่ยอสงงานนี่แหละสิเดอ่าโหอเมรุ่นเนี่ยก็เลยส่งเนี่ยอคันนี้ดิตายใหญ่ฉินเนี่ย ยายจินน่ะก็จะเอาเลยสิแล้วอะสออเมอาเรยะปี้สุดแล้วอาเรยะเนี่ยมะวาอาเรยะเนี่ยอะไรเหมือนบ่หนีไปแล้วอะดีตาลีโหยายผิดไปได้ดีกาลีก็ปฐมาซ้อมยายผิดได้กาลีบ่โหนอกตะกาก็ลิ่นจ้ํามะยาจ้ําสุดแล้วกาลีไอ้กาลีก็จ้ะรออากาเมี่ยวเนี่ยตูเนี่ยก็ลิ่นเมียบ่เอาอ่ะจ้ะรอไอ้กาธรรมอะยังกะลิ่นกะเลโหหลูโซบ่โหข้าวหมอเพ็ด ไอ้หลุมမျိုးပေါ့ကိုရဲ့ဟိုကလင်ကကြစ်ပေါ့ကလင်ကကြစ်သူများဟိုစီးပွားရေးပြည့်ချင်ပြည့်ပါစေဟိုဟိုနေငတ်တေးမိုင်းပြီးရောပေါ့เนาะအဲ့လိုမျိုးလေးပေါ့အဲ့ဒါအဲ့လိုမျိုးတော်တော်စိုးစိုးပဲဟိုဗရမညာတွေလိမ်ရောင်းတာရှိတယ်ဟိုရွှေအဲဒီဟိုဟိုစီဟောင်းရွှေတွေဟိုဈေးကောင်းပေးမယ်လို့ပါလို့အဲ့လိုပြောပြီးတော့ဟိုရွှေဝယ်မယ်လူနဲ့ဆက်ပေးတယ်အဲ့လိုအဲ့လိုမျိုးကလင်
ဆန္ဒပဲအဲဘာကြောင့်တူရဲ့ပြောချင်ညီမလေးကစွာတဲ့ဟာတွေဟိုရိုက်ရတာကိုပဲနောက်ပြီးတော့ ID နေကြအလဲလေးအဲ့လိုမျိုးပေါ့ဟိုခက်ကြမ်းကြမ်းလေးရေလောရတယ်လေကိုဟဲ့နင်ဒါမသိဘူးနော်အဲ့လိုမျိုးကြီးပေါ့နော်ဟိုတရေရုပ်အဲ့လိုမျိုးတွေလောရလောရတဲ့ခါကျတော့သူတို့ကအဲ့လိုသူတို့ပြောချင်တဲ့စကားလုံးလေးတွေရောမျက်နှာနဲ့အဲ့လိုပြူးပြူးပြဲပြဲရိုက်တာဘယ်ရောက်ရှာလဲမသိဘူးကိုအောက်ရိုက်ပြီးတော့လေငါဒီ ID နေဒီဟိုစားနဲ့ဒီကဘယ်တော့ရိုက်တာလဲတော့မသိဘူးကိုအပရိသတ်ကိုတော့ဒါလေးစားပါလေ။ဘာလို့လဲဆိုတော့သူတို့လေဟိုးရင်ရိုက်ထားတဲ့ကားလေးတွေကိုသူတို့ရှာဖွေပြီးတော့သူတို့လိုင်းမော်တင်ပေးတယ်လေ။လိုင်းမော်တင်ပေးတာဆိုတော့ဒါဟိုပရိသတ်နဲ့တရုတ်ဆောင်နေရတော့ဒါလက်တွဲပေါ်ဒီတားမိဒီမောင်နှမတွေဖြစ်တဲ့အတွက်ဒါကိုကိုသူတို့ချစ်လို့ဒါနဲ့ဒီလိုလေးတွေသူတို့ရှာတာပေါ့ကိုရဲ့ဘလူကအချိန်ကုန်ခံပြီးကြာပြီးလို့ရှာနေမလဲဘူးနော်။အကောင်လုံးကစီးပွားရေးလုပ်နေကြတာလေထမင်းတလို့စားဖို့မနေလို့နေရတဲ့အခါကျတော့ဒါသူတို့အချိန်ပေးပြီးရုပ်ကလေးတွေရှာတယ်ရှာပြီးသူတို့တင်ရင်တဲ့စကားလုံးလေးရင်းနဲ့ကိုယ့်မျက်နှာလေးနဲ့တင်နေဟုတ်ဟုတ်အဲ့ခုချိန်ဒီခင်မိုးရဲ့ဘာကြောင့်လှနေလဲမလှပါဘူးကိုရဲ့63 64တဲ့ရောက်တော့မယ်64တဲ့ရောက်တော့မယ်ကိုရဲ့ဟုတ်ခုနေရာကိုမင်းငွေလို့စိုးရိမ်အစိုးရိမ်မှာဟုတ်ကိုအသက်ကြီးလာတော့ဒါဖဲ့ပေးရမှာပါအခုဆိုလို့ရှိရင်ဒါအကောကလှတယ်ပြောတာသပင်လဲစိုးရတယ်မျက်လုံးလဲခွဲထားတယ်အဲနောက်ပြီးတော့ဟိုအသားရည်တွေလည်းအရင်ငယ်တော့ကလည်းမဟုတ်ဘူးလေအကောညီမလေးနိုင်ငယ်တွေကတူတာပဲเนาะเนาะအဲ့လိုအသားရည်တွေလည်းလုံးမဟုတ်အခုဆိုဒူးလဲနာတယ်အကောင်လုံးတကိုယ်လုံးကဒါဆင်းရဲတဲ့ဒုက္ခမျိုးစုံပဲဖြစ်နေတယ်အကောဟိုတနေ့အဆိုညအိတ်တော့အကောင်တရင်တို့ထလာတဲ့ခါကျတော့အပေါ့ဘာသွားပြီးပြန်ဝင်အိတ်တဲ့ခါကျတော့မူးလာမူလာကုန်အဲ့လိုမျိုးလေအဲ့လိုမျိုးဆိုတော့ကိုအသက်ကြီးလာပြီဖြစ်တဲ့အတွက်ဒါကိုနေရာမှာဝင်မဲ့ကလေးတွေကိုလည်းဒါလိုက်လိုက်နေလေဟိုတင်ဝမ်ပန်းတတာနဲ့လက်ကမ်းကြိုဆိုပါတယ်ကိုလည်းဟိုလုပ်ဖို့အချိန်သိမ့်ရှိတော့ဦးလေဘောနော်နောက်ဆုတ်ပေးရတော့မယ်လေကိုဟာကိုကိုတည်ရမယ်လေကိုကကိုစိတ်ကမတည်ဘူးပဲထားခန္ဓာကိုကပြောတယ်ကိုရဲ့ခန္ဓာကိုကပြောတယ်အခုအကိုကရက်ဘူးနေတာဒူးနာတယ်ကိုဒူးအရမ်းနာရတယ်ကိုရတယ်ကုနာလည်းဘူးနေတာဒူးလဲနာတယ်ကိုရဲ့အဲ့လိုမျိုးပေါ့ဒူးပြည့်တဲ့ညပေါ့ကိုကျင်ပရိသတ်တွေအားလုံးရဲ့ဒါအပင်းမှုပံ့ပိုးမှုနဲ့ဒီနေရာမှာဒီနေ့ဒီချိန်ဒီရက်ဒီနိုင်တဲ့အတွက်ပရိသတ်အားလုံးဒီကြည်လင်းလင်းရှည်ရွှင်လန်းလန်းချမ်းသာဒုက္ခအပေါင်းတွေပြည့်စုံကြပါစေလို့ဒီနေရာကနေဆုတောင်းမြတ်တာပို့သပါတယ်ကျေးဇူးပါโอเคครับ